secondary goal အနေနဲ့ကတော့ဘာလဲဆိုတော့သူနာကမလွဲမဆောင်လာပဲဒါတွေလောက်ရောမယ်ဆိုတဲ့ချိန်မှာသူကဒီကြောက်ကမလုံနိုင်တော့လို့ renal replacement therapy ဆိုတော့ခုနသုံးခုစလုံးတစ်ခုမဟုတ်တစ်ခုပြောတာပေါ့အဲ့တော့ကြောက်ကအလုံးမလုံနိုင်တော့ကြောက်ကအစားကျွန်တော်ဝင်လောက်တာဆက်နေပဲလှုပ်လှုပ်ဘိုင်းနေပဲလှုပ်လှုပ်အစ်စ်ပဲထဲ့ထဲ့သူ့အလုပ်ကိုတစ်ခုခုကဝင်လှုပ်ပေးရတော့မယ်ဆိုတဲ့ချိန်မှာဒီဟာနဲ့သူကလပားသွားတော့မယ်ပေါ့သူရှေ့လျှောက်ဘွားမှာအဲ့လိုဆိုလို့ရှိရင်ဒါဟိုသူကလက်တင်ခံမယ်နားလေသဘောပေါက်မယ်နေတတ်လာဖို့အရေးကြီးတယ်ဆိုတဲ့အပိုင်းလေးတွေကိုကျွန်တော်ကပြောချင်တာပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကလူနာလက်ခံဖို့ဆိုတဲ့အပိုင်းလေးမှာ patient ရဲ့ life နဲ့ integrate လုပ်ရမယ်သူရဲ့ဘဝထဲမှာစားလဲဒီကိစ္စပဲသွားလဲဒီကိစ္စပဲနေလဲဒီကိစ္စပဲသူတွေမဟုတ်သူရဲ့မိသားစုကပါဒါကိုလိုက်ပြီးတော့ adapt လုပ်ရမယ်သူကလိုင်လောညီထွေဖြစ်အောင်သဟဇာတာဖြစ်အောင်ဘယ်လိုလုပ်မလဲဘယ်လိုနေထိုင်မလဲဒါတွေကအရေးကြီးလာတယ်ပေါ့နော်တစ်ဖက်ကလည်းဟာလာအရေးပေါ်နဲ့ဟာလာကျွန်တော်တို့ခဏခဏကျွန်တော်တို့ဒီကဆရာကြီးများတွေသမိုင်းတွေကြုံတွေ့ရလို့လူနာရောက်လာပြီးဖုတ်လိုက်ဖုတ်လိုက်တဲ့ဟဲ့လူကြပါအောင်ဆိုတဲ့ချိန်မှာဟာလာဟိုလမ်းတောင်မလျှောက်နိုင်တော့စကားတောင်မပြောနိုင်ဘူးဆိုတဲ့ချိန်မှာပိုက်ကြီးဖောက်ပြီးတော့ဟာလာကျွန်တော်အရေးပေါ်ဆေးကြရတယ်အမားကတော့အဲ့လိုမဟုတ်ဘူးပေါ့ကြောက်ကမကောင်းဘူးဆိုတာစောစောသိရင်အကျိုးတည်ပြင်ဆင်ထားပြီးတော့လုပ်မယ်ဆိုလို့ရှိရင်လူနာတွေ့လဲတက်တာတယ်ကျွန်တော်တို့အတွက်လည်းအဆင်ပြေတယ်အားလုံးအတွက်လည်းပို့ပြီးတော့လွယ်ကူတယ်ပေါ့နော်ဒါလေးတွေကိုကျွန်တော်တို့ကပြောခြင်းပဲဖြစ်ပါတယ်အဲ့တော့တကယ်တမ်းပြောရင်တော့ခုနပြောလို့ကြောက်ကမကောင်းတော့ဘူးလို့ပြောရင်ဒါကသိတ်ကောင်းတဲ့သတင်းတော့မဟုတ်ဘူးပေါ့ဒါကြောက်စရာသတင်းကြီးတစ်ခုပြောရတယ်အဲ့တော့လူတွေကသိမှလဲလူတိုင်းလူတိုင်းကြောက်လာကြတယ်နောက်တစ်ခါခုနပြောလို့ပေါ့ကဲခင်ဗျားဘာလို့မလဲလို့ပြောရင်ကျွန်တော်မလုပ်တတ်တော့ဘူးကျွန်တော်မစဉ်းစားတော့ဘူးဆရာပဲကြည့်ပြီးတော့တင်လျော်လိုပဲလုပ်ပါလို့ဆရာအထာရပါပဲဆိုတာဟာလာဒီလိုတွေပဲကျွန်တော်ပြောကြတာပေါ့နော်ပြောကြတဲ့အခါကျတော့ကျွန်တော်ကဒီဟာကိုကိုယ်ကဆုံးဖြတ်ချက်ချရတော့မယ်ဆိုတဲ့ချိန်မှာအဲ့ဒီဟာကြီးကိုလူကဟိုတာဝန်မယူခြင်းဘူးမယူရဲဘူးမယူတတ်ဘူးပေါ့နော်ဒီလိုပဲခုနဆေးတွေနဲ့နေရတော့မယ်ဒီလိုပဲစားတောက်နေထိုင်ရတော့မယ်ညော့ခင်ဗျရှောင်မှုအတွက်ဆိုပြီးတော့စာအုပ်တုပ်လောက်ပေးလိုက်တဲ့ခါမှာအကရေလူကအဲ့ဒီမှာလန့်ဖြန့်ပြီးတော့ဘာလို့မှမသိတော့ဘူးဖြစ်သွားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေဖြစ်လာတယ်ဟာလာဟိုကပြောလို့ပဲဟာလာကြောက်ကဆေးရမယ်ဟာမဟုတ်နိုင်ဘူးကျွန်တော်တော့မဖြစ်နိုင်ဘူးကျွန်တော်တော့အကောင်းကြီးစီသေးတယ်ဆိုတာဟာလာဒါလူကဟိုဒီနိုင်လုတ်တယ်ခေါ်တာပေါ့နော်လုံးဝညင်းဆံမို့ကြိုးစားတယ်တပည့်ကလည်းဆိုတော့ပြောတဲ့အလုတ်တွေဆုံးရှုံးမာတွေဝင်ငွေတွေဆုံးရှုံးမာတွေကိုယ့်ရဲ့ဘဝလှုပ်ဆောင်ရမယ့်အပိုင်းတွေဆုံးရှုံးမာတွေအပိုင်းတွေဖြစ်လာတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်ကလူနာတယောက်ကအဲ့လိုဖြစ်လာပြီဆိုရင်သူ့ရဲ့ emotional response ကအာမဟုတ်ဘူးဆိုပြီးတော့ငင်းငင်းငင်းပဲဟလာမကျေနပ်ဘူးလောကကြီးကြံတဲ့လူတွေအားလုံးတော့ဘာမှမဖြစ်ပဲငါ့အကြမ်းမှာဘာလို့ဒီလိုဖြစ်ရတာလဲဆိုတော့ဟလာပစ္စည်းမဲ့ဒေါသတွေကကို့ဘော်တော်မှာကြလာနိုင်တယ်ပေါ့နော်နောက်တစ်ခါဟလာဘာမှပြန်မပြောတော့ဘူးတုံနီးပါဝင်တဲ့လူကစိတ်ပြက်လက်ပြက်ဖြစ်ပြီးတော့မှလောကကြီးကိုလည်းအရှုံးပေးလိုက်ပါတော့မယ်ဆိုတော့ဟလာအနေထားမျိုးတွေဖြစ်လာမယ်ဘသောဘုံလည်းငုံနေပြီးတော့ခါဒီမှာရှိတဲ့တ िश ူးဘူးလေးတွေကိုဒါမှသူတယောက်တည်းနဲ့ဂုံသွားနိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေဒါကျွန်တော်တို့ကဖြစ်လာတတ်တယ်ပေါ့နော်ဆိုတော့ဒါတွေကလည်းတကယ်လည်းဖြစ်ပါတယ်နော်ကျွန်တော်ဒီရင်လည်းပြောနေပေါ့ကျွန်တော်လူနာတယောက်ဆိုလို့ရှိရင်ဟိုကြောက်ကမကောင်းတော့ဘူးလို့ပြောလိုက်တဲ့အခါမှာဘာမှမပြောဘဲနဲ့သူ့အိမ်ကိုခေါ်ပြီးတော့သူ့မိန်းမနဲ့ကလေးတွေသူ့ကိုကြောက်ခိုင်းပြီးတော့ကဲအဖေကတော့သွားတော့မယ်မင်းတို့ကမင်းတို့ချီးပြီးနေကြတော့ပါညာနဲ့ဆိုတော့ကျွန်တော်တို့မှမနေ့ကိုတော်တော်လေးဖြောင်းပြပြီးတော့ဒီလူနာကိုဒီလိုမဟုတ်ပါဘူးခင်ဗျားမှလှုပ်ဆရာကြီးအများကြီးဖြစ်ပါသေးတယ်ဆိုတော့နောက်ဆုံးကြတော့လူနာအဲ့ဒီလူနာကတော့တော့ကတည်းဆေးပြုတ်ပြီးတော့လဲလိုက်တာအခုဆို10နှစ်လောက်ရှိပါပြီပေါ့နော်ကောင်းနေတယ်အခုရဒီလေနိုင်ငံတာဝန်တွေကိုထမ်းဆောင်နေတယ်ပေါ့အဲ့တော့ဒါမဲ့ तू ကအစပိုင်းကတော့ तू ကအဲ့လိုပေါ့အရှုံးပေးတော့မယ်ဆိုတဲ့အနေအထားမျိုးဖြစ်သွားတဲ့အခါမှာသူ့ကိုတော်တော်လေးကိုဖြောင်းပြပြီးတော့နားလဲအောင်ရှင်းပြခဲ့ရတယ်ပေါ့နော်အဲ့တော့ဒါကတော့ခဏဆရာကြီးလဲပြပါတယ်ကျွန်တော်တော့ကဆေးတယ်ဆိုတဲ့အပိုင်းလေးတွေပေါ့နော်အဲ့တော့ဆက်နေအဓိကကတော့ကျွန်တော်ခန္ဓာကိုယ်ထဲမှာရှိတဲ့သွေးတွေကိုထုတ်လိုက်တယ်အညစ်အကြေးတွေကိုဆက်တဲ့ကိုဖြတ်ပြီးတော့ဆေးကြောတန်းစင်လိုက်တယ်ပြီးရင်သူ့ရဲ့ခန္ဓာကိုယ်ကိုပြန်ထည့်ပြလိုက်ဒီသဘောတရားပဲဒါကိုကျွန်တော်ကတနေ့လေး나이လောက်အချမ်းမြင့်လုပ်တယ်နိုင်ငံသားမှာတပတ်ကို3ခါပုံမှန်လုပ်တယ်ကျွန်တော်မြန်မာပြည်မှာတော့ကျွန်တော်တပတ်2ခါလောက်စူးစမ်းပြီးတော့ကျွန်တော်လုပ်ပါတယ်ဆိုတော့လေအချိန်ဒီပေါ်မူတည်ပြီးတော့မှပုံစံမျိုးမျိုးနဲ့လည်းကျွန်တော်လုပ်ရပါတယ်4ရက်တစ်ခါ5ရက်တစ်ခါ9ရက်တစ်ခါဆိုတာဘယ်မှမရှိတဲ့နီလန်းနေနဲ့လည်းကျွန်တော်တို့ဒီမှာတော့ဆောင်ရွက်ကြရတယ်ပေါ့နော်အဲ့တော့ဒါတော့သူရဲ့စက်တွေပေါ့နော်အဲကျွန်တော်ကဒီမှာလဲဟလာအဲ့လိုစက်တွေနဲ့ခန္ဓာကိုယ်တွေကိုသွေးတွေကိုဖြတ်တဲ့အခါမှာသုံးရတဲ့ရေကအရန်တန်းစင်မှုလို့ပါတယ်နော်အဲ့တော့ဒါကကျွန်တော်တို့တောက်နေတဲ့ရေတန့်လို့ခေါ်တဲ့ခက်မတန့်တန့်လေးတွေပေါ့နော်အဲ့မတန့်တန့်ရေတန့်လေးတွေနဲ့တော့မတူပါဘူး
ตัวยังกูตั้งไปดีอ่ะเทมาพาตัดดูเทมามาเปล่าพาปูมามาเปล่าพามามาเปล่าแต่แกเราตาวตรงอะไรไม่ได้เนี่ยยีตันมิวจันทร์รัวตรงอะไรพี่ไปแล้วส่วนตัวขนาดกูตัวเดียวได้เที่ยวตัวละพี่เด็ดด้วยจังที่ยี่อะไรยังยี่จีเด็กคนเนาะแล้วจันทร์ผมว่าพี่มาท่องกูว่าคนเสียแล้วก็ทราบพี่เจ้าก็ซื้อเลยยังซื้อนี่มาสุกูจะงานแล้วกันยิ่งป้าปุ๊กลิกาอีเลยกูจะเช่าเรามาซื้อเด็กคนเนาะผมเห็นโมดัลลิสสุดแล้วเราบอกว่ามาเลเซียชื่อเลยชาเลยบ่เนาะนั่นไงนั่นมาเราชูตัวลิขิตซาลาเลยบ่เนาะแล้วตัวมีไอ้มาในแม่ลาตัสเซนทาบิโดมาแล้วตัวเซตเดมโฮเบเนคนอ่ะยีตันซิสเต็มมาเราได้อะไรแล้วถ้าเราตัวเราประสานลีตัวเราคนเราที่มาเราตัวเราประสานตั้งในในลู่ดีจะชูตัวลีเราดอผมดัลลิสเล่าถ้าตัวเราก้าวหน้าเราเปลี่ยนตัวนี่จะไม่รู้บ่กูไอ้มาเนี่ยกูเล่าในลู่ยากเลยบ่เนาะไอ้บ้านเลยบ่Sifam, caring for well-being.